အားလုံးမင်္ဂလာပါခင်ဗျာကျွန်တော်စိုးဦးပါ People Media ဖြစ်ပါတယ်ခင်ဗျာဒီကနေ့အော်တိုဘာလ1ရက်နေ့ထူးခြားတဲ့သတင်းချို့ကောင်းထုတ်ပြီးတင်ပြပေးသွားမှာဖြစ်ပါတယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကြောင်မဲမြို့အခြေအနေတင်ပြပါမယ်ဒီကနေ့မိုးလောပိုင်းမှာတပ်မတော်ကကြောင်မဲမြို့ကိုအလုံးစုံထိန်းချုပ်လိုက်ပြီဖြစ်ပါတယ်ထိန်းချုပ်သွားပြီးတဲ့နောက်ပိုင်းမှာတပ်မတော်ရဲ့စစ်ကြောင်းတွေကဒီလောက်တွေရပ်မနေပါဘူးအဲ့တော့ကျွန်တော်တို့အနာတက်တွေတောက်လျှောက်ချဲ့နေပါတယ်အနာတက်တွေချဲ့တယ်ရှေ့တွေချဲ့တယ်ဘေးဘက်ချလည်းချဲ့ပါတယ်ဒီနေ့အပြင်ကျွန်တော်တို့ကြောင်မဲမြို့ကိုအကြမ်းဖက်အုပ်စုတွေကလက်နက်ကြီးနဲ့ပစ်ခတ်လို့မရတဲ့နေရာတွေတပ်မတော်ကတောက်လျှောက်နေပြီးရှင်းနေပါတယ်အလားတူပါပဲဒီတပ်မတော်ရဲ့စစ်ကြောင်းတွေကကြောင်မဲမျိုးမှာတွေရပ်နေပါဘူးတီဘောမျိုးထိတောက်လျှောက်နေမြေရှင်းလင်းနေပါတယ်တနည်းအားဖြင့်ကျွန်တော်တို့ကြောင်မဲတီဘောလမ်းပိုင်းကိုတောက်လျှောက်နေမြေရှင်းလင်းနေပါတယ်အဲ့တော့နောင်ချိုနဲ့ကြောင်မဲလမ်းပိုင်းကတကယ်ကိုကျွန်တော်ခက်ခဲကြမ်းတမ်းပါတယ်ပထမချက်ကကျွန်တော်တို့ဒီဂုတ်တွင်းလမ်းပိုင်းရှိတယ်အဲ့တော့ကျွန်တော်တို့တကယ်တပ်မတော်ရဲ့စစ်ချီရတော်လေးခက်ခဲဖြစ်ပါတယ်ဂျားထဲမှာလည်းကျွန်တော်အကွေးကောက်တွေရှိပါတယ်သို့တော်လည်းပဲဒီတီဘောနဲ့ကြောင်မဲမတူတာကတီဘောနဲ့ကြောင်မဲရဲ့လမ်းပိုင်းကမြေပြတ်မှာကျွန်တော်တို့အနေမြင့်လောက်ပဲရှိပါတယ်ခက်ခဲကျွန်တော်ရှိုးမြောင်းနေမရှိပါဘူးအဲ့တော့ဒီဘောမျိုးကလည်းမကြပါဘူးလက်ရှိဒီတပ်မတော်ကကြောင်မဲမျိုးကိုတိုက်ထုတ်ရှင်းလင်းလိုက်တဲ့အခါမှာအကြမ်းဖက်အုပ်စုတွေကိုတပ်မတော်ကမြို့ကနေရှင်းလင်းလိုက်တဲ့အခါမှာအကြမ်းဖက်အုပ်စုတွေကကျွန်တော်တီဘောဘက်ကိုဆုတ်ပြီးတော့ပြစ်ဆုတ်တယ်ပေါ့ဗျာပြစ်ဆုတ်တယ်တောက်လျှောက်လည်းအဲ့ဒီဘက်ကိုတောက်လျှောက်ကျွန်တော်တို့ဒီတပ်မတော်ကတောက်လျှောက်ရှင်းလင်းမှုတွေပြုလုပ်နေပါတယ်တပ်မတော်ရဲ့အောင်မြင်မှုကဒီလောက်တွေရပ်မနေပါဘူးလက်ရှိလည်းကျွန်တော်တို့ဒါကြောင်မဲမြို့ရဲ့အရေးပါမှုကိုတင်ပြပါမယ်ကြောင်မဲမြို့ကဒီကြောင်မဲမြို့ကနေကျွန်တော်ဆက်သွားမယ်ဆိုရင်မိုင်းကော့ရှိမယ်တစ်ဖက်မှာတော့ကျွန်တော်တို့မိုင်းလုံးရှိမယ်မိုးကုတ်ရှိမယ်မိုးကုတ်ကနေဆက်တက်ရင်ကျွန်တော်တို့မိုးမေးရှိမယ်မိုင်းလုံးကနေဆက်တက်မယ်ဆိုရင်မိုးမေးရှိတယ်တနည်းအားဖြင့်ကျွန်တော်တို့ဒီကြောင်မဲမြို့က TNL ထိန်းချုပ်တဲ့ area တွေကိုကျွန်တော်တို့ရှင်းလင်းဖို့အတွက်တကယ်ဗဟိုချက်လည်းဖြစ်ပါတယ်အဲ့တော့ခင်ဗျားများမကြပြီကာလမှာမိုးကုတ်မြို့ကလည်းတပ်မတော်ရဲ့ထိန်းချုပ်မှုအောက်ထဲကိုရောက်မှာဖြစ်ပါတယ်လက်ရှိဒီတပ်မတော်ကမိုးကုတ်မြို့ရရှိရေးအတွက်တပိတ်ချင်းဘက်မှာတောက်ချောက်ထိုးစစ်အကြီးစနေပါတယ်နောက်တစ်ခုတော့ကျွန်တော်တို့နောင်ချိုမိုးကုတ်ပါနောင်ချိုမိုးကုတ်လမ်းပိုင်းပါနောက်တစ်ခုတော့ကျွန်တော်တို့ကြောင်မဲမိုးကုတ်လမ်းပိုင်းပါအဲ့တော့တပ်မတော်ကတော့ကျွန်တော်စစ်ကြောင်းတွေဖြတ်ပြီးတော့တောက်ချောက်နေမြေရှင်းလင်းမှုတွေလုပ်နေပါတယ်အဲ့တော့ခင်ဗျာ TNL ရဲ့အနေအထားကဘာဖြစ်သွားပြီလဲဆိုတော့ TNL ကခင်ဗျာ TNL စုပ်ပြတ်တတ်သွားပြီTNL ရဲ့အခြေအနေကစုပ်ပြတ်တတ်သွားပြီသူတို့တွေစုပ်ပြတ်တတ်လားဆိုတော့မဟုတ်သေးပါဘူးပလောင်တိုင်းသားတွေပါစုပ်ပြတ်တတ်သွားပါပြီဘာကြောင့်စုပ်ပြတ်တတ်ရလဲဆိုရင်ဒီ TNL ကအရှမ်းပြည်နယ်မြောက်ပိုင်းတနည်းအားဖြင့်ကျွန်တော်တို့ဒီနောင်ချိုကြောင်မဲတကြောလုံးပါဗျာသူတို့သိမ့်ပိုက်လို့ရတဲ့နေရာတွေမှာသူတို့ကပလောင်ပြည်နယ်ဆိုပြီးဖွဲ့စည်းပါတယ်ပလောင်ပြည်နယ်ဆိုပြီးဖွဲ့စည်းပြီးတဲ့နောက်ပိုင်းမှာဒေသခံတိုင်းသားတွေတနည်းအားဖြင့်ရှမ်းလူထုတွေအခွင့်အရေးဘာမှမပေးပါဘူးအကုန်ရိုက်ချိုးပါတယ်နံပါတ်1ဖုံးတော်ကြီးကျောင်းတွေကိုဒလန်ဆိုပြီးတော့ကျွန်တော်တို့ချိတ်ပိတ်တာတွေဖုံးကျောင်းမှာပစ္စည်းတွေကိုဝင်ရောက်ယူဆောင်တာတွေကားတွေယူတယ်ပြီးဖုံးကျောင်းမှာရှိတဲ့ရိတ်ခါတွေယူတယ်အကုန်ယူတယ်ပြီးတော့ထားပလာတွေပါဖောက်တယ်ပြီးကျွန်တော်ရှမ်းတိုင်းသားတွေပညာသင်ကြားခွင့်မှာရိုက်ချိုးပါတယ်ဒါတွေမဟုတ်သေးပါဘူးမနေ့ကဆိုရင်ခင်ဗျာဒီ TNL ကကြောင်မဲမျိုးကနေမထွက်ခွာမီမဆုံးမီနိုင်ငံမှာစောက်တွေမိရှို့ခဲ့ပါတယ်ဖုံးတော်ကျောင်းချို့မိရှို့ခဲ့ပါတယ်အဲ့ဓာတွေကဘာဖြစ်လဲဆိုတော့ခင်ဗျာဒီရှမ်းလူထုရဲ့ရေဘတ်ထဲမှာတော်တော်ကြီးကိုကျွန်တော်တို့နာသွားတယ်အနာကတော်တော်ကြီးတယ်အနာကိုတော်တော်ကြီးသွားတယ်အဲ့ဒီအနာကခင်ဗျာချက်ချင်းနှုတ်လို့မရဘူးအဲ့တော့ဘာဖြစ်မလဲဆိုတော့ဒီပလောင်တိုင်းသားနဲ့ရှမ်းတိုင်းသားတွေကဘယ်တော့မှညီညွတ်ရဖြစ်လာတော့မှမဟုတ်တော့ဘူးဘာကြောင့်လဲဆိုတော့ခင်ဗျာဒီ TNL ကအရန်လူပါဝါခဲ့တာဟုတ်အဲ့ဒီအနာတွေကရှမ်းတိုင်းသားတွေရဲ့ရေဘတ်ထဲကိုစူးလို့စိုက်သွားပြီတနည်းအားဖြင့်ခင်ဗျာလက်ရှိနေတဲ့ဒီရဲ့လက်ရှိအခြေအနေပေါ့လက်ရှိအခင်းချင်းကိုမြင်လိုက်ရတဲ့ရှမ်းတိုင်းသားတွေတနည်းအားဖြင့်ကျွန်တော်တို့ရှစ်နှစ်ကနေအထက်အရွယ်အားလုံးကဒီရောက်ကိုသူတို့ရေဘတ်ထဲမှာငါတို့ကိုပလောင်တွေကဘလို့ရက်ဆက်ခဲ့လဲသူတို့သိသွားပြီအဲ့ဒါတွေမဟုတ်9နှစ်ကနေအထက်ကလင်းငယ်တွေအားလုံးသိသွားပြီပလောင်တွေဘလောက်ငါတို့ရှမ်းလူထုပေါ်မှာဘလောက်ရုံမာခဲ့လဲရိုက်ဆက်ခဲ့လဲဆိုတာအကုန်သိသွားပြီအဲ့တော့ခင်ဗျာ TNL ကလက်ရှိဖြစ်တာကသူတို့ကစစ်ရှုံးတာတယ်မဟုတ်ဘူးသူတို့ကိုပါအခြားသောတိုင်းသားတွေကယုံကြည်မှုတွေအကုန်ပျောက်ဆုံးသွားပြီဘာမှမရှိတော့ဘူးပလောင်ဆိုတာခင်ဗျာသွားပြီမြောင်းနဲ့ရောက်သွားပြီပလောင်နဲ့မြောင်းနဲ့ရောက်သွားပြီခင်ဗျာပလောင်တိုင်းသားဆိုခင်ဗျာဘယ်သူမှယုံကြည်မှုရှိတော့လားပြီးသွားပြီဘာကြောင့်လဲဆိုတော့ခင်ဗျာဒီ TNL ရဲ့လောက်ရကြောင်းပလောင်တိုင်းသားတွေကမြောင်းထဲကိုရောက်သွားတာကျွန်တော်တို့ကဒီနေရာမှာလူမျိုးရေးခွဲခြားနေရမှာမဟုတ်ဘူးအရှိကိုအရှိတိုင်းပြောတာဒီအုပ်စုတွေရဲ့လုံမှုကင်မှုအဲ့လိုပြောနေအမှန်တိုင်းကိုပြောတာအဲ့တော့ဒီပလောင်နေနဲ့ခင်ဗျာကိုဒေတာကိုပြန်
မပြန်ရင်ခင်ဗျားတို့ရဲ့အချိန်ကဒီလက်စုပ်ပြတ်တတ်ဖို့ပဲရှိတော့မယ်ခင်ဗျားတို့ကဘာမှခင်ဗျာဒေသကလက်ခံလာတဲ့လက်ခံနိုင်တဲ့အနေအထားပါတခုမှမရှိတော့ဘူးအခုဆိုပဲရှိကြဗျာခင်ဗျာဒီရှမ်းတိုင်းသားတွေကသူတို့ရဲ့တနည်းအားဖြင့်ကြောင်မဲအိတ်ရတဲ့မှာ TNL ကရှမ်းရွာတွေမှာတွားပြီးတော့ gate ဖွင့်တဲ့စခန်းကြတယ်ဒီကနေ့မှလည်းကျွန်တော်တို့ဒီရှမ်းတိုင်းသားတွေနဲ့ရှမ်းဖုန်ကြီးတွေကဒီ TNL gate ရှင်းမှာလက်နက်မဲ့ပြစ်ရှင်ပြစ်ကွာဆိုပြီးတော့မင်းတို့ဆန္ဒထွက်ပြတယ်အားလုံးအသေးခံမယ်မင်းတို့ပြစ်ရှင်ပြစ်ဆိုပြီးတော့အဲ့လိုတွေဆန္ဒပြတယ်ဖုန်ကြီးတွေကရှေ့ရတက်တယ်ဖုန်ကြီးတွေကရှေ့ရတက်တယ်သင်္ကန်းယုံပြီးရှေ့ရတက်တယ်နောက်ကသူ့တကာမတဲ့နောက်ကလိုက်တယ်ပြစ်ရှင်ငါတို့အရင်ဖြစ်ဆိုပြီးတော့သင်္ကန်းစီးပြီးတော့တက်သွားတာတယောက်မှမပြည့်ရဘူးပြည့်ရင်ဒီတက်ပို့ဆိုးလိမ့်မယ်ပြည့်ရင်ခင်ဗျာပလောင်နေဒီတက်တော့အမုန်းအခြေခံအောင်ပါဒီကနေ့အဲ့လိုလုံနေပြီရှမ်းလူတို့ကဒီကနေ့အဲ့လိုလုံနေပြီခင်ဗျာရခိုင်အခြေအနေကခင်ဗျာကြည့်လိုက်တပ်မတော်စစ်ကြောင်းတွေခြိတက်တဲ့နေရာတွေအားလုံးကိုဒီပြည်သူလူထုပေါ့ဗျာပြည်သူလူအချို့ပေါ့ဗျာအချို့ကသူတို့ရဲ့ဒီ TikTok platform ပေါ်တင်ကြတယ် social platform တွေအားလုံးတင်ကြတယ် Facebook တို့အခြား social platform တွေအားလုံးတင်ကြတယ်ဒီကနေ့ပြည်သူလူထုကိုကြည့်လိုက်တပ်မတော်စစ်ကြောင်းတွေကြိုက်တဲ့နေရာတော့အတန်တော့မထုတ်ဘူး။ဘာကြောင့်လဲဆိုတော့တပ်မတော်ကိုလက်ခံလာတာ။ခင်ဗျရခိုင်ကကြည့်လေဗျာခင်ဗျမီဒီယာတွေကခင်ဗျတပ်မတော်ဆိုခင်ဗျကလည်းဒီကောင်းနေတာတခုမှမရှိဘူး။မျိုးစုံကြီးတာ။ဒီကနေ့ပြည်သူလူထုကသိသွားပြီ။ငါတို့ဘောဘသူကကောင်းတာလဲ။ငါတို့ဘသူကအကာအကွယ်ပေးတာလဲ။သိသွားပြီ။သိသွားပြီဗျာခင်ဗျ။ဒါခင်ဗျပြည်သူနဲ့တပ်မတော်တသားလေးရှိတော့ပြတာပဲ။ပြတာပဲ။အဲ့တော့ဒီလက်ရှိဒီကြောင်းမဲအခြေအနေတင်ပြမယ်ဆိုရင်တပ်မတော်စစ်ကြောင်းတွေကတောက်လျှောက်တေဘောတွေဆက်ပြီးချစ်တက်နေတယ်အဲ့တော့တေဘောမျိုးကန်တွေခင်ဗျားတို့မကြခင်အိမ်ပြန်လိုက်မယ်ဒါတွေမလားမဟုတ်ပါဘူးပြန်တယ်လေထိတ်ချုပ်ထားတဲ့ area တွေအားလုံးကိုတပ်မတော်ကတောက်လျှောက်ရှင်းလင်းမှုတွေတောက်လျှောက်လုပ်ပါလိမ့်မယ်အဲ့တော့ခင်ဗျားတေဘောမျိုးကခင်ဗျားမကြပါဘူးနောက်ထပ်ခင်ဗျာ10ရက်15ရက်လောက်ပဲ10ရက်15ရက်လောက်ဆိုရင်တပ်မတော်ကတေဘောမျိုးကိုထိတ်ချုပ်သွားပြီဒါတွေမလားမဟုတ်သေးပါဘူးခင်ဗျားတို့ရပါလိမ့်မယ်ကျန်တဲ့မိုင်းလုံးတို့မိုင်းငေါတို့မိုးကုတ်တို့မိုးမိတ်တို့တကြောလုံးလည်းတောက်လျှောက်တပ်မတော်စစ်ကြောင်းတွေတောက်လျှောက်ချီတက်နေပါတယ်တပ်မတော်ရဲ့အောင်မြင်မှုကကျွန်တော်ရဲ့အောင်မြင်မှုပါဒါကြောင့်ကျွန်တော်တို့အနေနဲ့ရက်မှာနိုင်ငံတော်ကိုထားဆောင်နေတဲ့တပ်မတော်သားတွေမြန်မာနိုင်ငံရဲတပ်ဖွဲ့ဝင်တွေပြည်သူစစ်တွေအားလုံးကျွန်တော်တို့ဂုဏ်ယူပါတယ်ဂုဏ်ပြုပါတယ်အားလုံးနဲ့ကျွန်တော်တသားလေးပါပဲနောက်ထပ်သေးဖို့ဆက်ပြီးတင်ပြပေးချင်ပါတယ်ဒါကတော့ကျွန်တော်တို့ဒီလဘကအတိုင်းမှုအဲ့တော့လဘကအတိုင်းမှုကိုကျွန်တော်တို့ဂုဏ်ပြုချောင်းပါလဘကအတိုင်းမှုကိုဂုဏ်ပြုချောင်းပါအဲ့တော့ခင်ဗျားတို့ကမေးပါလိမ့်မယ်ကြာကျော်စိုးဦးကတော့လဘကအတိုင်းမှုဘောမာတယ်လို့ခင်ဗျားတို့ပြောချင်ပြောပါလိမ့်မယ်အဲ့တော့လက်ရှိဒီလဘကအတိုင်းမှုရဲ့ဒါကျွန်တော်တို့စာအုပ်ချက်ကိုကျွန်တော်ကွန်ပျူတာအခြေအနေပါအဲ့လိုပါပဲကျွန်တော်တို့ကအခြားတိုင်းမှုတွေကိုကျွန်တော်ကြံခဲ့မယ်လို့ခြံထားခဲ့တာမဟုတ်ပါဘူးအခြားတိုင်းမှုတွေလည်းလုံးတင်လုံးထိုက်တဲ့အရာတွေလုံးနေပါတယ်ကျွန်တော်တို့ဒါလုံးတဲ့အရာတွေအားလုံးလည်းကျွန်တော်တောက်လျှောက်သူရဲ့စက်တိုင်းလည်းကျွန်တော်တောက်လျှောက်တင်ပြပေးတော့မှာဖြစ်ပါတယ်အဲ့တော့ဒီကနေ့ကတော့ကျွန်တော်လာဘကတိုင်းမှုကျွန်တော်ဂုဏ်ပြုကြောင်းတင်ပြပါလိမ့်မယ်ဒါတော့ကျွန်တော်တို့အမြင့်ချက်မျိုးနဲ့ညောင်ပင်ဆံပြကြီးွာအဲ့ဒီကြီးွာမှာရှိတဲ့အကြမ်းဖက်အုပ်စုရဲ့စခန်းကိုတပ်မတော်ကျွန်တော်ဒေါ်ဒီလာရုံမှုဦးဆောင်တဲ့ပြည်သူ့စစ်တပ်ဖွဲ့တွေတောက်ရောက်ရှင်းလင်းပါတယ်အဲ့ဒီနေရာကကျွန်တော်တို့ AR မြေကမ်းပေးဖြစ်တယ်တတိယပြည်ဒီမန္တလေးတိုင်းနဲ့မကွေးတိုင်းရဲ့ဂျားမှာတရှိတဲ့နေရာတတိယပြည်အဲ့ဒီကနေဆက်သွားမယ်ဆိုတော့ကျွန်တော်တို့AR မြေရှိဒေသရောက်တယ်မြေရှိဒေသအချမ်းချင်းမြစ်ကနေဆင်းလာတဲ့နေရာ AR မြစ်ကနေဆင်းလာတဲ့နေရာအဲ့မှာကျွန်တော်မြစ်ဆုံရှိတယ်အဲ့ဒီ area ကိုရောက်ပါတယ်တက်ထွက်မယ်ဆိုရင်ကျွန်တော်တို့ပခုတ်ကူရေစကြိုလမ်းမရောက်ပါတယ်တတိယပြည်ကျွန်တော်ပခန်းကြီးအနီးကိုရောက်ပါတယ်အဲ့ဒီနေရာကိုကျွန်တော်တို့ဒါလုံခြုံပူအောင်စစ်ကြောင်းတွေတော့ရောက်ရှင်းလင်းပါတယ်ကျွန်တော်တို့ရှင်းပါတယ်ဒေါ်ဒီယာယူမွေရဲ့ရည်တည်ချက်ကိုကျွန်တော်တို့ဂုဏ်ယူပါတယ်ဂုဏ်ပြုပါတယ်တကယ်တော်တဲ့အမျိုးသမီးပါတကယ်ကိုတော်တဲ့အမျိုးသမီးပါအဲ့တော့ဒေါ်ဒီယာယူမွေကတော့ဒီမိုက်ခဲတို့အုပ်စုကိုသူကတော့စိတ်ခေါ်လိုက်တယ်ဗျာဒေါ်ဒီယာယူမွေရဲ့ပြောဆိုမှုကိုကျွန်တော်ပြပါအောင်မယ်ဒေါ်ဒီယာယူမွေကကျွန်တော်တို့ဒီညောင်ပင်ဆိုင်မြကျွတ်ကိုထိတ်ချုပ်ပြီးတဲ့နောက်ပိုင်းမှာသူပြောခဲ့တဲ့အခြေအနေပါပြောင်းနေရောင်းမင်းသားရောက်ပြီဟုတ်ကဲ့ပြောင်းနေကိုညံရောင်းနေသေးလေးခွန်ရမြင်းရပြည်စီခွဲရောက်ပြီတော့မလို့ပြောပါခင်မကန်ကြော်ခဲ့တော့ဟိုကဒါပါတော့ဒါပါကြီးတို့ရောင်းမရောင်းပြေးလာမဖေးလာမတို့စင်းရင်လာမယ်ဒီခွန်ရမြတော့2000ပြည့်တော့မှာတော့ဘေးတက်သွားပြီရအခုကျွန်တော်ဝင်လိုက်ကွာခွန်ရမရဘူးသွားတယ်ခွန်ရလည်းပြေးခွန်ရရှိလားခွန်ရကမိုက်ခဲကိုပြောတာတရားရမယ်တရားတရားဖို့သုံးလို့တရားစီးနဲ့ပေါက်ပါလေအဲ့စီးတော့မနေရတယ်ဆရာဆုံးတက်ခဲ့ပါမိုက်ခဲမတွေ့ဘူးတော့မင်းတစ္ဆာပေါက်တယ်မင်းတစ္ဆာပေါက်တယ်ပွဲဦးမလာဘူးဆရာဆုံးချင်းနေကောင်းလားဒါဒေါ်တီလာယူမော်တော့ဗျာကျွန်တော်တို့ဒီညောင်ပင်ဆံမြကျွတ်ကိုထိချုပ်ပြီးတဲ့နောက်ပိုင်းမှာ
ဒီမိုက်ခဲကိုရှာလို့မတွေ့ဘူးဒေါ်တီယာယူမှလည်းပြောတာရှင်းရှင်းလေးပဲခင်ဗျားဒီမြင်းညံဒေသမှာလှုပ်ရှားတဲ့ PDF တွေဆိုရင်ခေါင်းဆောင်ပိုင်းဆိုရင်အရှင်မယူအသေးပဲကြီးမှာအသေးပဲလက်ရှိလက်ခင်ဗျားအဲ့မှာညောင်ပင်ဆိုင်မြကျွတ်ကိုကျွတ်မှရှိတဲ့ဒီမိုက်ခဲတို့အုပ်စုစကန်ကိုသွားရှင်းတယ်ရှင်းတဲ့ခင်ဗျားမိုက်ခဲတို့ခွေးပြေးတာခင်ဗျားကလည်းကြီးကျယ်တာခင်ဗျားကလည်းအဲ့မှာရှောက်ပြောနေတာမယ်ခင်ဗျားဒီပြည်သူစစ်နဲ့ခင်ဗျားတပ်မတော်စစ်ကြောင်းလည်းခွေးပြေးတာဗျာခွေးလို့ပြေးတာခင်ဗျားကလည်းဖုံးထားအောင်ပြေးတာမိုက်ခဲတို့ပါတော့လုံဆောင်ပါမိုက်ခဲတို့ပါတော့စစ်တိုက်တာမင်းတို့ကခွက်ခောက်ပြီးစစ်တိုက်လို့ရမယ်ထင်တာစစ်တိုက်တာခွက်ခောက်ပြီးစစ်တိုက်လို့မရဘူးခွက်ခောက်ပြီးမင်းတို့လိန်စားလို့ပဲရမယ်စစ်တိုက်လို့မရဘူးနော်စစ်တိုက်လို့မရဘူးအဲ့တော့ဒေါ်တီယာယူမုံနဲ့ဒေါ်တီယာယူမုံကတော့အဲ့ဒီဒေသမှာတောက်လျှောက်တကြောလုံးပြင်းတယ်တောက်လျှောက်ပြင်းနေတယ်အဲ့ဒီဒေသရဲ့အားတက်ချက်ကဒေါ်တီယာယူမုံတို့ကကျွန်တော်တို့ဒီမြင်းညံဒေသပေါ့ဗျမြင်းညံတကြောလုံးကိုတို့ကထုံးလုံးမွေရေလုံးနှောက်နေတဲ့ပုံကိုယ်တွေဘယ်နေရာမှာဘယ်ပေါက်ကနေဒီကောင်တွေတက်ဘယ်ပေါက်ကနေပိတ်မယ်ဆိုတာသိတယ်ဘယ်နေရာမှာဘယ်ကောင်ဥဆောင်တယ်ဘယ်ကောင်ပြီးတော့ဥဆောင်တယ်အဲ့ဒီရောဘယ်ကနေတော့အကုန်သိတယ်အကုန်သိတယ်အဲ့တော့အဲ့ဒါနဲ့ကျွန်တော်ဒီဒေါ်တီယာယူမုံရဲ့နေမြေကျွမ်းကျင်မှုတိုက်ရိုက်ခိုင်ကောင်းမှုတပ်မတော်နဲ့ကျွန်တော်တို့ဒီဒေါ်တီယာယူမုံပြည်သူစစ်ပူးပေါင်းပြီးရှင်းတော့ငုတ်ပါကျွတ်တာပေါ့ဗျာငုတ်ပါကျွတ်တယ်အဲ့တော့နောက်တဲ့အခြေအနေတစ်ခုကကျွန်တော်တို့ဝမ်တွင်းမြို့နယ်နဘက်ကန်ရွာအဲ့နဘက်ကန်ရွာမှာရှိတဲ့အကြမ်းဖက်အုပ်စုတွေကိုဒါလုံခြုံရေးပူးပေါင်းဖွဲ့တွေကဖော်ထုတ်နိုင်ခဲ့တယ်ဖော်ထုတ်နိုင်ခဲ့တော့အဲ့မှာကျွန်တော်အကြမ်းဖက်အုပ်စုတွေအရှင်လဲရတယ်အရှင်ရပြီးတော့ဒါတွေမဟုတ်ဆိုမဟုတ်သေးဘူး rifle 68လဲရတယ်ခင်ဗျာ68လဲနဲတော့မဟုတ်ဘူး68လက်ကိုခင်ဗျာတစ်လက်ကို350တွက်လိုက်တိမ်းပေါင်းအများကြီးကိုဖော်ထုတ်နိုင်ခဲ့တာဒီလက်နက်တံမှုတဲ့လူတွေရဲ့တံမှုကပိုပြီးကြီးတာပေါ့ဗျာပိုပြီးကြီးတာပေါ့ခင်ဗျာ68လက်ကိုဖော်ထုတ်နိုင်ခဲ့တယ်အဲ့ဒီရွာကဘယ်နေရာနဲ့နီးလဲဆိုတော့ကျွန်တော်တို့ဝမ်တွင်းရွှေတောင်ကုမဲလမ်းမရဲ့ဘေးမှာတည်ရှိတယ်ဝမ်တွင်းနဲ့ရွှေတောင်ရဲ့ကြားထဲမှာတည်ရှိတယ်အဲ့တော့အဲ့ဒီရဲ့တကြောလုံးဆက်သွားမယ်ဆိုတော့ကျွန်တော်ရွာငံတိတက်လို့ရတယ်အဲ့တော့ရှမ်းတောင်နဲ့ဆက်နေတဲ့နေရာပေါ့ဗျာအဲ့ဒီရွာအဲ့ဒီရွာနဲ့ဆက်သွားလို့ရတယ်ဆိုတော့ပြောတာအဲ့တော့ရတာကကျွန်တော်တို့ rifle 68လဲရတယ်ပြီးရင်ကျွန်တော်လူကပြောပါတော့လူ9ယောက်ရတယ်ဗျာလက်တော်တော့လူ9ယောက်ရထားတယ်ဆက်ဆက်ကြီးဘယ်လောက်ထက်ရလဲကျွန်တော်မသိဘူးရထားတယ်ပြီးနောက်တဲ့နေရာကကျွန်တော်ဝမ်တွင်းမြို့နယ်နေပူကုန်းရွာနေပူကုန်းရွာမှာလည်းကျွန်တော်တို့ဒါအကြမ်းဖက်အုပ်စုတွေကိုအသေးလဲရတယ်အရှင်လဲရတယ်အဲ့မှာကျွန်တော်တို့ rifle 6လဲရတယ်အဲ့ဒီနေရာကကျွန်တော်တို့ဝမ်တွင်းနဲ့ရှီတောင်သွားကားလမ်းပေးမှတရှိတယ်ပေါ့ဗျာအဲ့ဒီကြောလုံးရထားတယ်ဒါတော့ကျွန်တော်လဘာခရဲ့လက်တံပြောင်မှုအခြားနေရာကြီးလည်းရှိသေးတယ်ဒါကျွန်တော်တို့ကဒီနေရာတွေကကျွန်တော်တို့ကောက်ထုတ်ပြီးတင်ပြတာပြီးခဲ့ရက်ကလည်းထိုးကြီးမြို့နယ်တထေးကုန်းရွာဘက်မှာအကြမ်းဖက်အုပ်စုစုစုပေါင်းကျွန်တော်18လောင်ရတယ်18လောင်နဲ့ကျွန်တော်တို့ rifle ဆက်လက်အထက်ရတယ်တောက်လျှောက်ကိုခင်ဗျာလက်တံပြောင်းနေလာလိမ့်မယ်ခင်ဗျားတို့သိထားမှာလေအဲ့တော့ဒီပိတ်တွေခင်ဗျားတို့သိထားမှာကခွက်ခောက်ပြီးတော့စစ်တိုက်လို့မရဘူးကွာအဲ့ခွက်ခောက်ပြီးတော့စစ်တိုက်လို့မရဘူးခွက်ခောက်ပြီးတော့လိန်စားလို့ပဲရတယ်စစ်တိုက်လို့မရဘူးမင်းတို့အညာဒေသဆိုတာကပြောင်းငါလည်းအညာဒေသမှာကြီးလာတဲ့ကောင်အညာဒေသဆိုတာကခင်ဗျာရှိတာကထမ်းမေတွေပဲရှိတယ်ထမ်းမေနဲ့ထနောင်းမေပဲရှိတယ်ပုံးစရာဆိုလို့မင်းတို့ပဲစည်းကုန်ပေးအောင်မှာပဲပုံးမှရမယ်ကြံတဲ့အပေမရှိဘူးနော်အပေမရှိဘူးမင်းတို့မျောစာဖြစ်သွားလိမ့်မယ်အသေးမခံနိုင်ဘူးဆိုရင်တော့မင်းတို့လက်နက်နဲ့အလင်းဝင်တော့မဟုတ်လက်နက်မဲ့အလင်းဝင်လို့ရတယ်မဟုတ်မင်းတို့ဘဝတွေပြီးသွားလိမ့်မယ်မျောစာဖြစ်သွားလိမ့်မယ်တနည်းအားဖြင့်ကျွန်တော်တို့တဘာဝကိုမောင်းဓာတ်မျောစာဖြစ်သွားလိမ့်မယ်တဘာဝကိုမောင်းဓာတ်မျောစာဖြစ်သွားလိမ့်မယ်ဒီလုံးနဲ့မင်းတို့ညီကုန်းချိုးတာမင်းတို့ရှိမှအများကြီးပဲခင်ဗျာကြည့်လိုက်ဗျာခင်ဗျာကလည်းခင်ဗျာ KNU ဖွဲ့တွေအားကောင်းပါတယ်ဆိုတဲ့နေရာတောက်လျှောက်ရှင်းပလိုက်တယ်လက်ရှိခင်ဗျာ၄ခုကောလည်းနင်းထားယူပါပြီ၄ခုကောလည်းထိန်းချုပ်ထားယူပါပြီခင်ဗျာဒါဟိုမှာတောတွေတောင်တွေနဲ့နော်တောတွေတောင်တွေနဲ့တချို့ PDF တွေကခင်ဗျာရွှေတကုံဘုရားတော်ဖူးတဲ့ကောင်တွေမဟုတ်ဘူးအဲ့တော့ကြီးကြီးဖယ်ရွယ်တွေဒီမိုကရေစီရှောက်អော်နေတာကြားဦးနောင်းပါနဲ့စကားနဲ့လမ်းဆုံးနေတာခင်ဗျာကြည့်လိုက်လေအဲ့ PDF တွေလိုက်မယ်ကြည့်လိုက်မင်းတို့ကြိုက်တိုးဘုရားဖူးဘူးလားကြိုက်တိုးဘုရားတော်ဘယ်နေရာရှိမှန်းသိတဲ့ကောင်တွေမဟုတ်ဘူးရွှေတကုံဘုရားကိုမဖူးဘူးတဲ့ကောင်တဘောကြီးခင်ဗျာရွှေမော်တော်ဘုရားမဖူးဘူးတဲ့ကောင်တဘောကြီးကြီးကျယ်ရှောက်ပြောနေတာဖယ်ရွယ်နိုင်ငံတွေဒီမိုကရေစီနိုင်ငံတွေဘာအဲ့ရှောက်ပြောနေမှလည်းမသိဘူးမင်းတို့ဖူးဘူးလားကျန်တာရင်မလုံးနဲ့ဟုတ်ရွှေတကုံဘုရားကိုရောက်အောင်ဖူးအောင်ကြိုက်တိုးဘုရားကိုရောက်အောင်ဖူးကျန်တာရင်နောက်မှဆက်ပြောအညာဒေသဆိုတာကခင်ဗျားတို့ပုံးစရာထမ်းမိပဲရှိတယ်နောက်တဲ့ပုံးစရာထနောင်းမိရှိမယ်မြေပဲရှိမယ်မက်ပဲပဲရှိမယ်အဲ့တော့မင်းတို့အသေးမခံနိုင်ဘူးဆိုရင်လက်နက်နဲ့အလင်းဝင်ပြီးသွားရင်ထပ်ပြီးလောက်ရရှိတာကအညာဒေသမှာ PDF တွေအုပ်ကူတွေရှိမယ်အဲ့ဒါလေးကျွန်တော်အပြက်ရှင်းမယ်အပြက်ဖြိုးမယ်
နောက်အနာဂတ်သမိုင်းမှာမင်းတို့ရဲ့အငုတ်တွေဘာမှမကြံစရဘူး ပြည်ပမီဒီယာကိုအနေနဲ့ကကြည့်ရှုအားပေးတယ်မိတ်ဆွေများအားလုံးကိုအထူးပဲကျေးဇူးတင်ရှိပါခင်ဗျာ